1983ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်9ဦးစိန်တောင်းပါ73ဦးနှစ်ပြည်ထောင်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော် E စီရင်ထုံးအော်ဒီယိုဘွတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစော်မင်းမှဖတ်ကြားခြင်းဖြစ်ပါသည် ပြမှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဥလှဖုံအဖော်ဝင်များအဖြစ်ဥတန်းစင်နှင့်ဦးဝေးမောင်တို့ပါဝင်သောပโหတရားစီရင်ရေးအဖွဲ့အစည်းတွင်ဥစိန်တောင်းပါ73ဦးနှင့်ပြည်တော်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်1963ခုနှစ်တရားချထားရေးဥပဒေလေးအမျိုးဆိုသောစကရက်တွင်မြင်းသူဂျွန်းပေါ်ပါမှာပါမြင်းသူဂျွန်းပေါ်တွင်ဆောက်လုပ်ထားသောနေအိမ်များကိုချေးရွာအုပ်စု မြန်မာကောမဒီကနှင်းထုပ်ချင်းပြုနိုင်မပြုနိုင်ဆုံးဖြတ်ချက်ကြံကင်းမျိုးနဲ့တောက်ကြူကြီးရွာအုပ်စုမြင်းသူဂျွန်းပေါ်တို့ဥစိန်တောင်ပါ73ခုနဲ့ဥကျင်လာတို့သည်တက်ဆိုင်ရာကြီးရွာအုပ်စုဖြီတူးကောင်းစီအလောက်အမှုဆောင်အဖွဲ့ဤခွွင့်ပြုချက်မြရရှိပဲတရောက်၍နေအိမ်များဆောက်လုပ်ကြသဖြင့်၎င်းတို့အား1963ခုနှစ်တည်ဆားချထားရေးဥပဒေပုံမှ စနစ်အယအေးအေးယူအပြစ်ပေးခဲ့သည်အချင်းဖြစ်မြေနူကျွန်းပေါ်တည်1963ခုနှစ်တည်ဆောက်ထားသည့်ဥပဒေပုံမှနှစ်တကားငယ်တွင်အဓိပယ်ဖွင့်ဆိုထားသောလေယာဉ်မြေတွင်အကျုံးမဝင်ကြောင်းရှောက်ထားသူ၏အကျိုးဆောင်ကတင်ပြသည်ထိုပုံမှနှစ်တကားငယ်၏ရှင်းလင်းချက်တတွင်လေယာဉ်မြေဆိုသည့်သကရေ၌မြေနူကျွန်းပေါ်လေပါဝင်ကြောင်းဖော်ပြထားသည် သောပြင်းနေဥပဒေ73ဤအပိုင်ခွဲခုနှစ်တွင်ကြီးရွာအုပ်စုမြေယာကော်မတီအားအနှင်းထသည့်လောက်ပိုင်းခွင့်များတွင်လေယာမြှမှနှင်ထုတ်ထိုက်သူမိသူကိုမဆိုနှင်ထုတ်သည့်လောက်ပိုင်းခွင့်နှင့်လေယာမြေပေါ်တွင်သက်ဆိုင်ရာအာဏာပိုင်ဤအခွင့်အမိန့်များပဲဆောက်လုပ်ထားသောအဆောက်အအုံများကိုဖေရှားစေနိုင်သည့်လောက်ပိုင်းခွင့်လဲပါဝင်သည်အထက်ပါအကြောင်းများကြောင့်မူလရုံနှင့် တိုင်းတရားရုံတို့၏အမေမများကိုဝင်ရဆွတ်ဖက်ရန်အကြောင်းမမြင်သဖြင့်ဤပြင်ဆက်မှုကိုပါလက်လိုက်သည်ပြင်ဆက်ရန်လျှောက်ထားသူတို့အတွက်ဒေါ်စိန်မမဗဟုတရားရုံရှိနေပြင်ဆက်ရန်လျှောက်ထားခံရသူတို့အတွက်ဥပမော်ဥပရိဝင်န်းအစင်တေကြံခင်းမြို့နယ်တရားရုံ1980ပြည့်နှစ်ပြင်မှုဆိုင်ရာအမှုကြီးအမှတ်503၌တောက်ကြသူကြီးရွာအုပ်စုပြည်သူ့ကောင်စီ အတွင်ရေမှုဥငိမ့်မောင်ကဥစိန်တောင်ဥမောင်အီဥကျော်ဝေဥထွန်းရွှေဥဝတုတ်ဥမောင်ဝမ်းဥမြတောင်ဥမောင်ရှိန်ဒေါ်တင်ညွတ်ဒေါ်ချစ်ဒေါ်ဥဒေါ်ခင်ထွေးဥခင်တောင်နှင့်ဥကျင်လှတို့အဘ1963ခုနှစ်တည်ဆားချရာ၏ဥပဒေစနစ်အရတရားစွဲဆိုခဲ့သည်မြို့နယ်တရားရုံးကနှစ်ဖက်သက်တည်များဆစေပြီးနောက် ဥဆိုင်တောင်းတို့14ဥအပေါ်ဆွဲဆိုသည့်ဥပဒေအရပြစ်မှုထင်ရှားစင်ရင်၍ပြစ်ထန်အတိအချမှတ်လိုက်သည်ဥကျင့်လာမှအပဥဆိုင်တောင်းပါ73ဥကတိုင်းတရားရုံး၌အယူခံကြရမအောင်မြင်ကြသဖြင့်ဗဟုတရားရုံးတို့ဤပြင်ဆင်မှုကိုရှောက်ထားကြသည်ကြန့်ခင်းမြို့နယ်တောက်ကြတူကြီးရွာအုပ်စုမြင်းသူကျွန်းပေါ်တို့ဥဆိုင်တောင်းပါ73နှင့်ဥကျင့်လာတို့သည် တဆိုင်ရာជីရွာအုပ်စုပြည်သူကောင်စီအလုတ်အမှုဆောင်အဖွဲ့၏ခွင့်ပြုချက်မရရှိဘဲတက်ရောက်၍နေအိမ်များဆောက်လုပ်ကြသဖြင့်ထိုနေအိမ်များကိုဖျက်သိမ်း၍မြင်းသူကျွန်းပေါ်မှပြောင်းရွှေ့ပီးရန်ជីရွာအုပ်စုပြည်သူကောင်စီအလုတ်အမှုဆောင်အဖွဲ့မှဥစိန်တောင်းတို့အားအကြောင်းကြားတော်လဲဥစိန်တောင်းတို့ကလိုက်နာခြင်းမရှိကြ၍သူတို့အပေါ်1963ခုနှစ် တိသာချရာ၏ဥပဒေပုံမှဆက်နှေးအယအေး यु ပေးပါရဲ့ကြီးရအုပ်စုပြည်သူကောင်းစီအတွင်ရေမူဥငိမ့်မောင်ကမြို့နယ်တရားရုံးတို့ဓာတ်ရိုက်လျှောက်ထားရမှဤအမှုပေါ်ပေါက်လာခြင်းဖြစ်သည်ဤပြည့်စုံမှုတွင်လျှောက်ထားသူတို့၏အကျိုးဆောင်ကလျှောက်ထားသူတို့သည်မြေနုကျွန်းပေါ်တို့တရားဝင်ထိုင်ခြင်းမှကြီးရအုပ်စုပြည်သူကောင်းစီဥက္ကဋ္ဌဦးမောင်ရှင်၏ နှမေ့အရာဖြစ်သောထုချေတော်လေဥမောင်ရှင်ရုံးခေါ်သက်တေတစ်ကယခုမြာမှုနှင့်ပတ်သက်၍စံတော်ချထားခြင်းမရှိပါဟုငင်းွယ်ထွက်ဆိုသည်အချင်းဖြစ်မြင်းသူကျွန်းပေါ်သည်1963ခုနှစ်တည်ဆားချထားရေးဥပဒေပုံးမှနေ့1ကားငယ်တွင်အတိဘယ်ဖွင့်ဆိုထားသောလေယာဉ်မည်တွင်အကျုံးမဝင်ကြောင်းရှောက်ထားသူဤအကျိုးဆောင်ကအတင်ပြသည်ထိုပုံးမှ နှစ်တည်းကားငယ်ရှင်လင်းချက်တတွင်လေယာမြေသို့သည့်သခရရ၌မြေหนูจုံးပေါ်လေပါဝင်จองပေါ်ပြထာသည်။ရှောက်ထားသူဤအโจဆောင်ကတင်ပြရာတွင်1963ခုနှစ်တီးစားချထာရေးဥပဒေဤဥပဒေ73တွင်လေယာမြေတီးစားချထာရေးကိစ္စအမှုအခင်းများကိုစစ်ဆေးရန်ကိစ္စကိုသာပေါ်ပြထာသည်ဖြစ်၍အိမ်ကိုမြေမှဖယ်မပေးခြင်းကိစ္စနှင့် မတက်ဆိုင်ဟုတင်ပြလျှောက်ထားသည်ရင်းနီဥပဒေ23ဤအပိုင်ခွဲခွင့်တွင်ကြေးရွာအုပ်စုမြေယာကော်မတီအားအနှင်းထားသည့်လုပ်ပိုင်ခွင့်များတွင်လေယာမြေမှနှင်ထုတ်ထိုက်သူမိသူကိုမဆိုနှင်ထုတ်သည့်လုပ်ပိုင်ခွင့်နှင့်လေယာမြေပေါ်တွင်တက်ဆိုင်ရာအာဏာပိုင်ဤအခွင့်အမိန့်မရဘဲဆောက်လုပ်ထားသောအဆောက်အအုံများကိုဖယ်ရှားစေနိုင်သည့်လုပ်ပိုင်ခွင့်လည်းပါဝင်သည် အထက်ပါအကြောင်းများကြောင့်မူလယုံနှင့်တိုင်းတရားယုံတို့၏အမိန်များကိုဝင်ရောက်ဆွတ်ဖက်ရန်အကြောင်းမမြင်သဖြင့်ဤပြစ်စင်မှုကိုပါလက်လိုက်သည်